နိုင်မဲစတိုရီကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာ။ကျွန်တော်တို့ရဲ့ channel ကနေပြီးတော့စိတ်ဝင်စားပွဲရကောင်းလာတဲ့ဂမ်ဘီယာဇာတ်လမ်းတွေကိုတင်ဆက်ပေးလျက်ရှိရမှာတော့ဒီနေ့မှတော့ပရိသတ်တို့ကစာရင်းသူမဟင်ခိုင်ရေးသားထားတဲ့ဥဝေထွန်းဦးနဲ့ပြားပြာဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ရမှာပဲဖြစ်ပါတယ်။ဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျာ။မနေ့စိုးစိုးမှဖြစ်ပြီးတော့သဝင်းညင်တခွင်လုံးမှာနှင်းမြူတွေဖုံးအုပ်နေပြီးတော့တိတ်ပြီးတော့လေအဝေးကိုတော့ကြည့်လို့မမြင်နိုင်သေးပါဘူး။ဒါကြောင့်နေလုံးကြီးကိုလည်းကြည့်လို့မမြင်ရသေးပဲနဲ့ကုထုံးဝင်ဦးဟာရွှေတောင်ငွေတောင်တိုးစီကိုဥတီပြီးတော့စေးပေါင်းနဲ့အင်တွေပွေပြီးတော့ရှောင်ပေဖို့အတွက်ခက်မှန်မှန်လှမ်းနေခဲ့ပါတယ်။မြင်မြင်လေးရှောက်လန်းနိုင်စွမ်းမရှိပဲနဲ့ကုထုံးဝင်ဦးဟာကျမ်းမာရေးမကောင်းဖြစ်နေတယ်မှာကြာခဲ့ပါပြီ။အတီးကားကတော့ဝမ်းနေမကောင်းခြင်းကစပစ်ခဲ့ပြီးဒီနောက်မှာတော့ဝမ်းကိတ်ဝမ်းပြက်ဖြစ်လာပြီးအစာအသောက်ပါပြက်ကခန္ဓာကိုယ်ကလည်းဖောယောင်လို့လာခဲ့ပါတယ်။အခုခန္ဓာကိုယ်ကြီးဟာလေးဖင့်ဖိုးချောင်ပြီးတော့အတော်လေးကိုလည်းနုံးချိနေပြီးသားသမီးတွေကအားကိုးလောက်တဲ့အရွယ်တယောက်မှမရှိသေးပါဘူးသားသမီးလေးယောက်မှအကြီးမလေးတယောက်သာအပြုတ်ရွေးဖြစ်ပြီးတော့ကျန်တဲ့သားလည်းနှကောင်ဟာကျောင်းနေစားအရွယ်နဲ့အငယ်ဆုံးကလေးမလေးကနှုတ်ဆုပ်ရွယ်ပဲရှိသေးတာပါဒါကြောင့်လည်းအခုလိုတောလုံငန်းနဲ့ပတ်သက်လာတဲ့ကိစ္စတွေမှာကုပေါ်လောင်ပဲရတဲ့သားသမီးတယောက်မှမရှိသေးပါဘူးအကြောင်းရှိတဲ့မှာတော့ဓမ္မကြီးထက်ကတယောက်တည်းတောလေးကိုဝင်နေရပြီးတော့အခုကဝေထုံးကဥတီသွားနေတဲ့ရွှေတော်ငွေတော်ဟာကငင်ပင်နေလေပေါ်လာပါလေကဝေထုံးကတော့ကငင်ပင်ကထွက်တဲ့အစည်းအင်တွေပွေလျက်နဲ့စေးပေါင်းတွေကိုရလိုတာကြောင့်ပါရွှေတော်ငွေတော်တော်ကလည်းနာမည်ကြီးပြီးတော့ဒါကြောင့်အဲ့ဒီနေရာမှာနှစ်ခုစလုံးကိုထည့်သွင်းมาဖြစ်တာကြောင့်ဥစွာပွေလျက်အကြောင်းကိုတော့ဆက်ရမှာပါကငင်ပင်နေမှာအမျိုးမိအပြင်နှမျိုးမကများမယ်လို့ထင်ပြီးတော့ဖိုးပြေမောင်အနေနဲ့တော်သားလေးဖြစ်ပြီးမယ်တော်မမွေရန်ကုန်မှာကြီးတာကြောင့်တောကအပင်နဲ့အကြောင်းကိုလည်းအမျိုးအမည်နဲ့တကွတိတ်ပြီးတော့နားမလည်ဘူးလို့ဝန်ခံရမှာပါ။ကိုဝေထုံးအကြီးကအလိုရှိနေရကအင်တွဲပွက်လျက်ဖြစ်ပြီးတော့အင်တွဲပွက်လျက်ကိုဒေသစကားနဲ့ဒုံနာလို့လည်းခေါ်ပြီးတော့ဒုံနာနေဟာဆွေမြေချင်းစီးကက်ချင်းခိုင်မြဲစွာတွဲကက်ချင်းစီးကက်သွားရင်ခွဲလို့မရနိုင်ချင်းအခွန်ရခက်ချင်းစတဲ့သဘောအတိပေကိုစောင့်ပါလေ။ကငင်ပင်နေမှာဒုံနာထွက်တဲ့ကငင်ပင်လည်းရှိပြီးတော့ကငင်ပင်ကဒုံနာတွေကိုခွာယူပြီးကငင်စီရနံစီတစ်ခုခုနဲ့ကြိုချက်တက်တော့မှဒုံနာအစစ်ဖြစ်ပြီးတော့ဒုံနာကိုဈေးမှသွားရောက်မယ်ဆိုတော့ဈေးကောင်းရောက်ပါလေမော်တော်သမားတွေဆက်လေသမားတွေအလုံးကိုတံမိုးထားပြီးတော့ဒုံနာကိုဝဲကြပြီးလှီမော်တော်အပေါက်အပြဲတွေဖြစ်ပြီးအဆက်အဟက်တွေဂျားတွေကိုဒုံနာနဲ့ဖားထိမယ်ဆိုတော့လွန်စွာမှလည်းခိုင်မြဲပါလေတာမန်အဝိစုတ်တွေနဲ့ဖားထိခြင်းတက်ရက်ပြီးတော့ကြက်ထားခြင်းနဲ့များစွာတားလာပြီးတော့ရေမွေနိုင်တဲ့အထိကိုကြာကြာခက်ပါလေဒါကြောင့်လေဒုံနာကိုလှီမော်တော်သမားတွေကကြိုက်ကြပြီးတော့ဒုံနာထွက်တဲ့ကငင်မင်းကလည်းလွန်စွာမှရှားလာပါလေ။ဒါကြောင့်လေဒုံနာဟာရှားပါပြည့်စည်ဖြစ်ပြီးတော့အထာသည့်တဲ့လူတွေကသာရှားဝေးကြိုချက်ပြီးတော့ဈေးကွက်မှာတံမိုးကြီးကြီးနဲ့ရောင်းချနေပါလေ။ဒုံနာထွက်တဲ့ကငင်မင်းတို့ကရွှေတောင်ငွေတောင်တော့မှရှိပြီးတော့လူတိုင်းမသိတာကြောင့်တည်တော်လူတွေသာရှားနိုင်ပါလေ။ကိုဝေတုံးကတော့ရွှေတောင်ငွေတောင်တော့မှဒုံနာထွက်တဲ့ကငင်မင်းရှိတာကိုသိပြီးတော့ဒါကြောင့်လေဒုံနာရောက်လာတဲ့ချိန်တိုင်းမှာတွားရောက်ခွာယူခဲ့ရပါရွှေတော်ငွေတောင်တော့ကရောင်းနဲ့နှမိုင်ကြောကြောသုံးမိုင်လောက်လှမ်းမိမယ်တောကလည်းနှက်ပြီးရွှေတော်ငွေတောင်တော့ရဲ့ပဝင်းကျင်မှာကလည်းရခိုင်ရုံးမတောင်ကြီးမှာစီတန်းနေရာကြောင့်ရောင်းနဲ့နှမိုင်သုံးမိုင်လောက်ဝေးတဲ့ရွှေတော်ငွေတောင်တော့ဟာတောနဲ့နေရပါရွှေတော်ငွေတောင်ပြင်တော့နှက်တောင်တက်တောင်ဗရများတောင်ဆိုပြီးတော့လည်းရှိပြီးတော့နှက်တောင်တက်တောင်စတဲ့တောင်လေးလုံးဟာလေးပွင့်ဆိုင်ဖြစ်ပြီးတော့ဗရများတောင်ဟာရွှေတောင်နဲ့တစ်ဆက်တည်းဖြစ်ပြီးတော့ရွှေတောင်ငွေတောင်နှစ်တောင်တက်တောင်တွေထက်ပိုပြီးတော့လည်းမြင့်ပါလေ။ဒါပေမဲ့လည်းအများအပြင်ရွှေတောင်ငွေတောင်လိုတာအခေါ်များပြီးတော့အံ့မြို့နေပါတဲ့အလွန်ကိုထင်ရှားပြီးလူသိများလာပါလေ။ရွှေတောင်ငွေတောင်ရဲ့တောင်ဘက်မြေပြန့်တက်တော်ယခုတော့အောင်တပီရွာရဲ့အနီးမှာသရိယဘုံတို့တန်းနေတဲ့တက်တော်ကြီးဘုရားလို့ခေါ်တဲ့ဇေယျော်ကြီးတစ်စုလည်းရှိပြန်ပါလေ။ရွှေတောင်ငွေတောင်နဲ့သရိယဘုံတို့တန်းနေတက်တော်ကြီးဘုရားတွေဟာတမိုင်းချင်းရှက်နေပြီးတော့ရွှေတောင်ငွေတောင်နဲ့တက်တော်ကြီးဖျားတို့ဟာရှေးပဝဲနေတဲ့တွေကအမျိုးမျိုးဖုံဖုံသောလှုပ်ဝဲစမ်းကြဲသတင်းထုတွေကြောင့်နာမည်ကြော်ကြားလာပါတယ်။ကိုဝေထုံးဟာပံဝေးကွင်းရဲ့အဆုံးကြောက်ချမ်းအဝင်ဝါကိုရောက်တဲ့အခါမှာတော့မတ်တက်ရက်လိုက်ပြီးရှေ့ကိုဒိုးသွားပြီးတော့တွားရမယ့်ခြေလန်းတွေဟာရွှေတောင်ငွေတောင်ကိုဥတိုင်နေတဲ့ခြေကန်ချောင်းလိုခေါ်တဲ့ကြောက်ချမ်းချောင်းလန်းတိုင်းဆက်ပြီးတော့တွားရမှာပါ။အဲ့ဒီနေရာကတော့ပဝင်းကျင်ရွာတွေနဲ့နီးရလို့မဟုတ်ကိုဝေထုံးတို့ကျဲကူးတောင်ရွာကထွက်မယ်ဆိုတော့လေကွင်းကြီးတကွင်းရဲ့အဆုံမှာတပင်ကြီးတွေနဲ့အုတ်ဆိုင်နေတဲ့တင်ញိုင်ကုန်တိုးတန်းလေးကိုလည်းဖိရမှာပါ
Jina maro, dejang dekugo sele jopia biroma, pangwe wingo shobi, pangwe winga, mainwe jojolo shirajao, suzu pong kiya, domai niba shimaba. Chongleha, alenese jolota jewe miro, hoba tibe tongwean jirigale, nidarim hobene, meso nare, jokabayan jiribe, pinni biamare. Ari kabayan pekan tibin jirigale, kama ngabia twenty biro, letan shirare, jojan chonglen de chogo, nibio dom togebo. Tajang maya pude turia, tuzan pibiro, sejau chabaya gaunabi, shudong widongo, ludu jabale, nebiamari. Kowe timudio, medejaga, tao chao, sinabide, namaro, jojan chonan dame, kaman mali, shalabido, donne shumyoni, myonu ye tabodai, hoga chogane, tiga shogane, jaya biro, hondai pongwen, sani cholan danigoro, tuma jaya dibo. Kowe tua, kaman man shalayene, deniago jabido, Gongdong Chile Kama. Joshugo, Pisolo Niva, Niyakugo, Tuyabido. Tao Jamia, Pawinjingo, Nimo Bido, Chile Bari. Ajinunga, Tolinjin, Jabudunga. Diniago, Matrigabue. Akuma, Diniago, Tidajang. El Omulule, Pigibari. Tabime, Shidong Widongo, Nese Pujem, Mishiajang. Tazondia, Tidojem, Mishidovene. Kayi, Sala, Gibari. Puye, Trashime, Kenye Minigule. Tushilo, Tushinya, Chibido. Sibini, do be swine, do you go there? Do you think, pala givari? She tiny amaro, show me only so nira, do yabi. Tajao, she go sabio, show them a shouting, sinabi. Tiny aligo, maya purajao. A young tunis, eh, kama. Shabude, shion, sechao kebido. Ningi, shoutali de kama. Johnny and jirigo, do yabido. Sono no pinide, Johnny and jiri, jaga. She go sechao mesuno, shonene, nitakule, do yabari. Tajao may go away to Uga, sechao labido. เจ้าในยานีจาริกาลูดิยอกองสวาตวาลุชาบิเมอะแมมเตนเนยานีเยจาริมามวยดิกินีจาริจัตติตุยโคบิรออินนีเตราตุยมาซุราจองตรีเลกองสวาทายาบาริอะรีโลเนพีพีแมมเตนตรีจีจีทาบิรอเสลเลชอกเลนลายเนลีบิงาเวลอเจเวนลาเรเจ้าเลนโกตะโกเรวินลามิราตรีปิ่วมิบิเจ้าเลนโกเยอะเทมาเลมอมไมลุมะนีเบเนอะเนงเกพ่อเนเดอะลิงยอฮาชีนีบาริ เจ้าหน่ายเนี่ยมากูเอทูวินลาเกเรตะลันนาชิบิโรตะจาเปโลทุบออกมาเลยไม่ใช่บ่กูเอทูอูฮาอันออทูเซนซอนเนี่ยเจ้าหน่ายจีเดโกงีมอจิมิเนยิงาอันออตะเผ่ผิดนี่เดเจ้าซอนตะคู่โกมีนาจองตวนหยอกแลนซวยไล่เดคามาอะเทมมาเจ้าตะเป่ตะลงโกตุ้ยไล่บาเรโตยาพ่อนี่ตะบ้าบ้าเมียเจ้าตะเป่โกเทด้าลิตะลาโลตุ้ยดอยินเนเจ้าตะเป่โกอะตาพ่นนี่ไล่เดคามาโรอะแกนตงแกนตุ้ยยาบีงาละมาโลตันจองเนตะคู่เน นอกจากแกมาเปโดตะโตปาสิบิรออริบะกะอะแกมาโรอะยาวเน็งเงชิลาเรโนซีตะปูลอคับยาปยาลีโกเลตุยยาเปียมาเรตามแมนเปียวนี่เนมะตุเวเนอะยาวเน็งเงชิลาจองทูเซนเนโลทินยาบีทาจองเมอะริเปียวนี่เดกะเลญูเนโกยูกาชาเนตุจิไลโดอะยาดามะทูจาเปเมอะตอลีโกอะฮาราไลเดตะเดเมียวชิลาคันซายาบีตองเจนไดไนเลญูเนตุกาโกซาบิรออะยาดาคันจิไลบาเร ไม่มาตาพี่นี่เด็กกูฮะติดดีตาตาแลนเซนลาบิโรปอบาลูลาเกวารีทีนี้มาโรยูยูพยายามหอบไปเนี่ยส่วนที่ลาเรซีพยายามมีพี่เดลูเซนซามิกาอันนี้พยายามเองก็โลจินลาเกวารีจับไปไม่เลยทวีฮะเชนโนรู้ยังทุกต้องส่งพี่ตาจ้าอันนี้ทวีฮะปัญชินไม่รู้มาพี่ไหนมาปัญชินยังโนจะพาบ้ากาทากิเดทวีพี่ไหนน่าจ้าเชนปัญชินนี่ก็มุ่งไปแม่ไม่ยูบูด้วยนอกจากเป็นเปียนลาบิโร ปีกันสุญญ์เหยียบไปเลยต้องไม่ชดใช้กันปีงูทุลักเกี่ยวเลยนอกจากเวลาจะมาเราคุยถึงกันสุขเงินได้ไหมจะโดนจีพี่เอ๋เสียเงินเอาว่ามาแต่ยังจริงๆอาจโดนได้เสียงเราก็มองดูบ่ด้วยตัวเองไปเลยคุยถึงกันต้องมีเราจะมาเลยนี่แกพูดว่าที่นู้นมาเราว่าจะน่าเลี้ยวเสียงมีชาวบ้านพูดเสร็จแล้วเนี่ยตัวเองจะยังไม่เก่งอะไรเสียงมีอะไรเลยสิเลยเจ้ากูต้องอยากกูพยองลาเกล้าพี่บีโร่ถ้าจังเลยเสียงเราอุบัติใจเนี่ย เสียดกายยินดีพี่นี่จ้าละบ่เฮ้ยวิทูไม่เอ็กูเรียพ่อยอมมีดอกเดี๋ยวช่างช่างเนี่ยนี่เทมก้ามุสูอะคุโรเล่ล่าลูว่าลูว่าละฮากว่าเจ้ามาอีกองน้าบีละจะไปรอในเรื่องท่าละจะไปรอตอนชินีบาบีพี่อาเสียรู้ฮะมึงไม่เหมือนกันกูอะแก่แค่มีดอกมึงต้องกูอะคงชุกอาพี่อาโก้แก่ลูไล่บาร์เลยกูวิทูงาโร่ตุยเอโยกาเปียวตัวเลยจังกูเสียรู้กูเช่าท่าเจมีดอกเสียรู้กูสกัดสไลบาร์เลย
ေးမိမဘောကွေနေပါဦးဒီနောက်မှာတော့ဖျားကိုလက်အုပ်ချီကမုံစုံကိုကတ်နေပြီးတော့စူတော်အမြောက်ဝေပြီးမှကိုဝေထူးဦးဘက်ကိုလှည့်တိုင်းပြီးယောဂပြောသွားတာထူးဆန်းမုံနဲ့တူတယ်ကွာဒါကြောင့်မေးစေချင်လို့များလားကဲမင်းယောဂဘလို့များပြောသွားတာလဲပြောစမ်းပါဦးဒီမှာတပည့်တော်နောက်တစ်ပတ်လောက်ကစေးမြချာရင်နဲ့ဒုံနာလေးခွာရင်နဲ့ရွှေတော်ငွေတော်ကိုတောင်းခဲ့ပါတယ်အရှင်တစ်ဘက်ကသွားတဲ့တောထဲမှာဒုံနာသိပ်ပြီးတော့ရမယ်လို့မထင်တာနဲ့ရွှေတော်ငွေတော်ရဲ့လက်ရပဲရှိုးတဲ့ကိုရှော့ပြီးတော့ဝင်သွားခဲ့ပါတယ်တပည့်ကြီးတွေအုပ်ဆိုင်နေပြီးတော့ကြောက်တုံးကြောက်နေရန်ကြီးတွေရှိတဲ့ကြောက်ထဲမှာအင်ဂျင်လုံးသာတသားလောက်ကျဲဝင်လာတဲ့လှိုင်ငုံကြီးတစ်ခုလည်းတွေ့ရပါတယ်အဲ့ဒီကြောက်နိုင်ငုံကြီးထဲမှာအင်ဆွေးလူလိုကြောက်ဆုံးတဲ့တစ်ခုတွေ့ရလို့ဆွဲကြည့်လိုက်တော့ကြောက်သမိတ်တလုံးလည်းတွေ့ရပါတယ်ကြောက်သမိတ်တွေကအယောင်နည်းနည်းလေးရှိတဲ့ပြာတွေကိုလက်နဲ့တွေ့ယူကအရသာခံကြည့်ရင်းနဲ့တုံးငိမ့်လောက်တောင်းစားလိုက်တာအဲ့ဒီလိုတောင်းစားမိတဲ့အတွက်တပည့်တော်ရဲ့ယောဂတွေလည်းချက်ချင်းပဲယူပြစ်တယ်လို့မျိုးပျောက်သွားခဲ့ပါတယ်သူတို့ကိုထူးဆန်းပါတယ်ဗျာဒါဆိုရင်မင်းကအဲ့ဒီပြာတွေကိုအားလုံးယူမလာဘူးလားဘယ်လိုလို့ယူရဲမလဲဗျာနည်းနည်းပပပဲဖြစ်ဖြစ်တောင်းယူကြအောင်လဲပန်းရှင်ကမှမတွေ့တာဆရာတော်တပားပါးရဲ့တပည့်ပဲဖြစ်မှာပေါ့အဲ့ဒါပြထားဗျာကွာဘယ်သူပိုင်နာမှမဟုတ်ဘူးမင်းစပြောတွေကငါတေချာနားထောင်နေတာရွှေတောင်ငွေတောင်ရဲ့လက်ရဘက်မှာလဲကြောက်လန့်ကိုကြီးဘာကြောက်လန့်ကိုမှမရှိပါဘူးငါလဲမကြခဏရွှေတောင်ငွေတောင်ကိုရောက်ပြပါတယ်ကွာဒီနေ့ဆုံးကန်စားပြီးတော့တနေ့ကင်းလုံးရွှေတောင်ငွေတောင်ရဲ့အရှိဘက်တောင်းနေမှာတရားပွားများပြီးတော့ညနေနေညမှပြန်လာတာမင်းပြောတဲ့ကြောက်လန့်ကိုတကားမှတော့မတွေ့ဘူးပေါ့ကွာအဲ့ဒါမင်းကိုနှက်ပြီးတဲ့ပြဓာပြာကွာတပည့်တော်ကဒီပြာဟာရိုးရိုးပြာမဟုတ်ဘူးလို့ထင်တော့ထင်နေဗျာဒါပေမဲ့ဆရာတော်တဘာဘာပိုင်နေဟာလို့ထင်ပြီးတော့မယူခဲ့တာပါဘဲဆရာတော်ကမှပိုင်တာမဟုတ်ဘူးကွာအဲ့ဒီတမှာဘဲကြောက်ဘူးမှလည်းမရှိဘူးဆရာတော်ဘလုံးလို့ပိုင်မလဲကွာဒါမင်းကိုနှက်ကောင်းနှစ်မျက်တွေကတန်ဖိုးကြီးမာလာတဲ့ပြသားပြောက်ကိုပေးတာပဲဒါကိုတော့မင်းကမစားတတ်ဘူးမင်းကတော့လေပြာပုံတိုးကျင်နေကောင်ရှိပါသေးတော့ပြသားပြန်တာဆိုရင်တော့တန်ဖိုးကျတဲ့ကြောင်ကြားဘူးပါလေဗျကြားဘူးယုံလားကွာပြသားပြားဆိုတာအရာရာမှအဖိုးတိုက်တယ်တူစားကြည့်လိုက်တာနေတော့မင်းရဲ့ဖို့တူတူမျက်နှာပျောက်သွားပြီးတော့လူကောင်းတိုင်းပြန်ဖြစ်သွားတာပဲကွာကြီးတွေကိုဖြိုပြီးတော့ကိုညိုတတို့စားလေးတော့ပြစ်တဲ့လိုက်ရင်ပဲအားလုံးရှေ့ဖြစ်တယ်ဆိုတာဟောမင်းမကြဘူးလားအဲ့ရတော့ကြောက်ဘူးပါလေအေးကြောက်ဘူးရင်အခုသွားယူတကယ်နွားပဲကွာမင်းတို့အားရကောင်မျိုးရှိပါအောင်မလားကွာဆရာတော်ရဲ့စကားဆုံးတဲ့အခါမှာကိုဝေထုံးကဆရာတော်ကိုရှေ့ကိုဥချပြီးတော့ကြောက်မော်ကနေခက်တို့တို့ဇင်းလာခဲ့ပါတယ်ဒီနောက်မှာတော့ရွှေတော်ငွေတော်တိုးကိုသာတုတ်ချီတင်းလာပြီတတော်ကြီးဖျားရဲ့ရေမြင်တော်ဘုကနေရွှေတော်ငွေတော်ကိုနာယီဝက်တသားလောက်ရှုပ်ရပါတယ်ကျမကြီးကောင်းနေပြီဖြစ်တဲ့ကိုဝေထုံးဟာတဟုန်တို့ပြေးသွားခဲ့ပြီးတော့ရွှေတော်ငွေတော်ကိုရောက်သွားတဲ့အခါမှာသူတွေးခဲ့တဲ့မှတ်သားခဲ့တဲ့ဗရားပြကြောက်တပိကြောက်ကိုစတာတွေအားလုံးကလုံးဝမတွေ့ရတော့ဘဲနဲ့ရွှေတော်ငွေတော်ရဲ့အရှိဘက်မှာတော့မူလတတော်တိုင်းသာဖြစ်နေခဲ့ပါတယ်ဆက်လက်ပြီးတော့ပရိသတ်တို့ကစာရေးသူကြည်ဝင်ဟင်္ဒရာရေးသားထားတဲ့တန်တပေကြီးနဲ့မော်ဝင်ဖေးချက်ဆိုတဲ့ဇလံလေးကိုနားဆင်ရပါပါ။ဒီနေ့မှာတော့ကျွန်တော်တို့နဲ့ဦးစိန်ဝင်းတို့ဟာအဘတန်တပေကြီးနေတဲ့ကြက်ပြီးရွာကိုသွားခဲ့ပါလေ။အဘတန်တပေကြီးကအိမ်မှာမရှိပါဘူး။အဲ့ဒါနဲ့ရောထီးကဇေဒီလေးကိုလိုက်သွားတဲ့အခါမှာပဒီစိတ်လိုအပြီးတရားထိုင်နေတဲ့အဘတန်တပေကြီးကိုတွေ့ရပါလေ။ဦးစိန်ဝင်းနဲ့ကျွန်တော်ကတော့ဖယားမဝဲပြုဦးချပြီးခိတ္တဆောင်ဆိုင်နေတဲ့အချိန်မှာအဘတန်တပေဆရာကြီးကတရားရှုမဲ့ပြီးလို့မြစ်တာဖို့အမြဝေလို့လည်းနေပြပါလေဒီနောက်မှာတော့အဘတန်တပေကြီးကကျွန်တော်တို့ဘက်ကိုလှည့်ကြည့်လိုက်ပြီဆရာလေးတို့ပါလားကိစ္စထွေတို့ရှိလို့လားကွယ်ဒါကတက်မလို့လေအငင်းစားယူခဲ့တဲ့ဦးစိန်ဝင်းမှာအဘသူကအဘကိုပြောပြစရာမင်းမြန်စရာတွေရှိတာနဲ့ကျွန်တော်တို့နေ့ကအဘစီကိုလာခဲ့တာပါဟုတ်ပါတယ်ဗျကျွန်တော်ကတက်မလို့လေရင်မှုနဲ့အငင်းစားယူခဲ့တာပါကျွန်တော်အနေနဲ့သိကျင်စရာပြောပြစရာမင်းမြန်စရာတွေရှိလို့တဲ့ဆရာကျောင်းနဲ့လိုက်လာပြီးတော့အဘနဲ့လာရိတာပါတိလို့လာရှိရင်လည်းမေးကြပေါ့အဘတိတာဆိုရင်တော့ရှင်းပြဖို့တည်းဝင်မလေးပါဘူးကွမတိဘူးဆိုရင်တော့မပြောတတ်တဲ့ဘူးပေါ့ကွမေးကြမေးကြဒီလိုပါပါဦးစိန်ဝင်ကတက်မတော်လေးကအငင်းသားယူပြီးတဲ့နောက်တက်မတော်အငင်းသားပင်စင်တွေရဲ့ထုံးစံနိုင်ပြီအရက်သားဖြစ်သွားတဲ့အခါမှာဟိုဟာလို့ရမလို့ဒီဟာလို့ရမလို့နဲ့မနေတဲ့မထိုင်တဲ့ဖြစ်နေတဲ့ကြပါတယ်ဒီကြားထဲမှာမလုတ်တဲ့လုတ်တဲ့နဲ့အလုတ်ထက်သွားတဲ့အခါမှာလဲများသောအားဖြင့်တော့လူလင်နေနဲ့တွေ့ရှိပြီးတော့ရှိသည်မြကိုမာလီရောဗျဦးစိန်ဝင်းကလည်းစစ်တက်လို့တဲ့စနေနီးပါးနဲ့အငင်းစားတူလိုက်တော့အသက်40နီးပါးရှိသေးတဲ့အတွက်တက်တက်ကြွကြွတန်းတန်းမမလှုပ်ကြိုင်နိုင်နေမှန်းသိပြီးတော့လက်ထင်းမှာလည်းငွေစားကြီးစားလေးတွေကရှိပြီးတော့ငယ်စဉ်လေးကစာရိုက်တာဟိုက်ကနဲ့မုတ်ဆိုးကျော်ကြီးအလန်ကွာတာမင်းတို့ရဲ့စွန်းသားကွက်နေ
ရနာတိုင်ရှာဖွေတာတွေကိုဖက်ခဲ့ဖို့ပြီးအားကြခဲ့ဖို့တို့ဖြစ်လာကြောင်းငယ်ဘဝအိမ်မက်တွေကိုလက်တွေ့အကောင့်ထဲပို့ရဖြစ်လာခဲ့ပါတယ်ဒါပေမဲ့လေလူဆောင်စားရနာတိုင်ရှာဖွေသူဦးစိန်ဝင်းကဒုရကဘာစစ်ကြီးထဲမှာဂျပန်နေမဝင်ခင်အင်္ဂလိပ်တွေမြန်မာပြည်တွေကပြန်လည်စုကွာခဲ့တဲ့ခြေနှုန်းကမြန်မာရနာတွေတည်ဆောင်သွားရေးကြတဲ့လေယာဉ်ကြီးတစ်စင်းဟာဘူရာအိုရဲ့အထက်ပိုင
ကျွန်တော်တို့မောက်ကွန်ပလက်ကြီးပြိုကြခဲ့တာကြောင့်ရှေးအိုင်ထဲမှာလည်းပလက်ကြီးနှင်းမြုံနေတာပါရှေးအိုင်ကလည်းနှစ်တွေကြာခဲ့ပြီဖြစ်တဲ့အတွက်ကိုတော်ခဲ့ပါပြီလေးမြန်ဝမ်းမိုက်ကိုတဲတွေဖုတ်လာခဲ့လိုက်တာတဒေါန်တနာတန်တဲ့ကိုပဲတွေ့ရပြီတော့ဦးစင်ဝင်းဟာပါလာတဲ့ချက်လက်မှာတမြောင်တစ်ချောင်းနဲ့လေးမြကြီးရဲ့ပုံမှာမို့တော့ငိုင်းရင်လည်းမိုင်ချလို့အပူလုံးကြောက်ခဲ့ရ
nega, pianle soga runga, pigiraba. Mima pidu pidari, kedinshin, jizu shimpine, drugo duro, tamatari, japanuya, mima tayin nari poma, a mu mu yese, shoma, shanga kirajao. Pujo onse, usone, mima muci, temroga, japanigo, dolan, taito kibari. Mate mapene, dolan, take murijao, japanuya, atinabi, japanigo, deo toba, soga, tapiyamari. Japanigale, English we need you. Mima biga, shirinarigo, ten in the law. Attendi a tang irine, they too, tapi javi. Aitega, Japan sitted kugaro. Ale juma doniga, gain your lego, sholabi. Shorima, kanana, sato pirane. Mima pioja, muci, yeborie, shango, jarajao. Attendama, podari, swiga. A pielua, trukwa, togiavari. Trukwa, dojare, Japan sitteha. Mima pidego, piane, wayon lare, kamaro. English sitene. Mima muci, pioja, teruye. Nyabu, nyabi, take murija. Atina, jaso, miabido. Donate, when we do, piavari. Donate go shallow a bam pinide chema, Japan siboga, attendama kayenigo, shirena mibode, genu camido. Shirena rinedo, genu de tenamarigo, daga, mimu pidepe, tuye daga, Japan sita, niagule, shirenari, sonja bode, dawin be, sadigirama. Shirenari shide niaguro, amadalo, bony tonyo semi, mibon swega, shudogirama. Atema bari, tenama diagaro, paina lalo, wanojion somi. Mayomlene, trapi tishon keluda, piene lumio lahirama. Tilu trapi donago, tibime. English sedene, pioja tapere, shango, joyanajo. Japan buha, the netam, be ye gibo. Atenamarine, Japan sedaniago, tapia yamaro. Lansone, tuye, tashiguda, don't you gabi. Tulare, atenama, kienia. Atashise, joni babi. Ti joyarigo, tide kama, use winga. Shashi lare, shenanarigo, nangyanogo, shubido, sujingwedega, tabon bime sobi, kayenjigo, see yon lebari. Atenama kayenji lebiabime, shenana shari puya, atagansia yetia, usin wene, parana shia, pong seyo babi, tamame, shenanarigo, deyu nemama. Shenanari, munenhare, dorego, shode kamaro, kayen puji, yumyagere, niane, maniwima. Atesia jiga, bring away tobido. Sa du bute, a me piletane, parana shioga. Pau du cobia, de unine, marito mietu bujigo, starting kayavari. Chonai donze tata lomaro, shirena tidago, trigabi. Shirena tidama, katare, chingai ponigo, mine kamaro. Shirena ture turia, tadi jizwa tayabio. A chingale, niwi dio chingo, shoni bime. Donetema pitaja, mauni gibavi. Chonade pionene, leone malono raja. Only me and ego, so you be. A rich imawe. Susu wawa, pohonid, and Nanzo de coup, pola vido. Lurale, Nakong, shone me by. Ha! Pana nilegua. Hoba. Suwalid, and nanny. The old devil, mache chani de chima. Japan sitan yoga. Puebin tare, simoma, shenida, tu yavido. Patamaro, easy, Japano, piovido. Usin wino, luoma. Japan zagan tedum, a palido. Yellow and puda, berserk piedane, not only be made. Pari piomano matiba. Truria, lenu tubiale, ledi tomiale, lonibi. Nausumaro, doda matine mine. Japana goha, sevenetine, purigo, gencha, pilebari. Attack hansiadia, no jacero, disabosubi, shidunga, uzon pide, camaro. Usain wino, luzugale, ajamakan, shiga, nuala, piomio doga. No no ante, piomio laisure, time, atelu, pigia piamari. Pi in pine.
ရှင်နာရီတူးထားတဲ့ကျင်းတွေကနေရေတွေထွက်လာပြီးလှိုင်းလုံးကြီးတွေသူတို့စီကိုပြေးလာလို့ရေတွေလည်းကူးရပြန်ပါတယ်ရေထဲမှာကူးခတ်နေလိုက်တာအချိန်မလောက်ကြာကြာမှန်းမသိမနဲ့ဝေလီဝေလင်တောင်ကြီးရွာနေမြို့ပေါ်ဈေးရောက်လာတဲ့အထံသမားဈေးတွေကတွေ့ပြီးတော့ဖိတ်လူတွေမကြီးမငယ်နဲ့မြေကြီးပေါ်မှာရေကူးတန်းကစားနေရလားလို့ဆိုတော့မှသတိတွေပြန်ဝင်လာခဲ့တာပါလူတိုင်းလူတိုင်းရဲ့ရင်မက်တွေလက်တွေမှာစုပ်ပြဲတက်လို့အတန်နီလေလန်နေခဲ့ပါတယ်တခြားသူတွေကတော့စိတ်ပြက်လက်လျှော့ကြပြီမဲ့ဥစဉ်ဝင်ကမပြက်သေးပဲမြမပြေအရရက်ကိုလှဲ့ပြီးတော့ဆရာရှာခဲ့ပါတယ်ဒီဂျပန်ကောင်တွေကိုနိုင်ရမယ်ပေါ့ဒါကြောင့်လေအဖစီကိုရောက်လာခြင်းဖြစ်ပါတယ်လို့ကျွန်တော်ဟာအဖအတန်တပည့်ကြီးကိုပြောပြလိုက်ပါတယ်အဖကဒီလူတွေကိုမလုပ်တော့ပါဘူးကွယ်ဘာလို့လဲဗျဒီဂျပန်တွေကိုအဖကမနိုင်လို့လားမောင်ရင်ပြောကျင်တယ်လို့ပြောပါလေအဘကဒီလူတွေကိုစွန့်လွတ်လိုက်ပြီကွယ်ဒါဆိုအဘကပညာတွေကိုစွန့်လွတ်လိုက်ပြီလို့ပြောချင်တာလားမဟုတ်ပါဘူးဆရာလေးရေအဘကအဘဆရာကြီးရဲ့တာဝန်ပေးချက်အရဖျားဖြူတွေကတက်တော်တွေမွေတော်တွေနဲ့ရတနာတွေကိုမဟာမြိန်တိုးကိုတောပို့ပေးဖို့တွေတာဝန်ပေးကြတာရှိတယ်ကွယ်ဒါကြောင့်အခုအဘရဲ့စရဏအားကိုဖြစ်နေတာဒါကလေအဘဆရာကြီးရဲ့တင်ပြလမ်းညွှန်ပေးမှုဆိုပါတော့ကွယ်ဒီမှာမောင်ရင်လေးရဲ့ရတနာဆိုတာထိုက်တန်မှသာရတာမထိုက်တန်လို့ကတော့ဘယ်လောက်ပဲကြိုးစားကြိုးစားလိုက်လေဝေးလေပဲကွ့ပညာရဲ့တစ်ခုကလည်းမိမိနဲ့ထိုက်တန်မှပဲရတယ်မြဲတယ်ကွ့မောင်ရင်ပုံစံကအဖငငယ်ကလိုပဲဘသူ့ကိုမှမကြောက်တဲ့ဘာကူမှမမှုတဲ့ပုံပဲဒါကြောင့်အဖကစကြောက်နှစ်သာအရွယ်တုန်းကအတွေ့အကြုံတစ်ခုပြောပြရအောင်မယ်ဘ ਹੁ တုဒအမေ့ရစရာပေါ့ကွယ်ဟုတ်ကဲ့ပြောပါဗျအဖတန်တပေကြီးစကြောက်နှစ်သာအရွယ်မှာသူ့ကိုအောင်နှင်းပညာသင်ပေးနေဆရာကြီးနဲ့စတင်တွေ့ရှိခဲ့ပြီးတန်တပေကြီးရဲ့ပုံစံကကျွတ်ဆက်ဆက်ထောင်မကျိုးပဲနဲ့လူတကာကိုထင်မထင်တဲ့ပုံစံနဲ့ဆရာကြီးကတန်တပေကြီးကိုခေါ်ပြီးတော့ဒီမှာမောင်ရင်လေးမင်းကငါခိုင်းတာကိုလုပ်ရင်မင်းကိုငွေတရားပေးမယ်ကွာဘယ်နဲ့လဲစိတ်နဲ့လေဗျာကြာသနာလို့ဟေးတကယ်လို့ငါခိုင်းတဲ့တိုင်အောင်မြင်လဲဆိုရင်တော့မင်းကိုငွေတရားကြက်တိပေးမယ်ကွာမင်းရှုံးခဲ့ရင်တော့ငါနောက်ကိုလိုက်ပြီးတော့တပည့်ခံရမယ်ဘယ်နဲ့လဲကျုပ်ကအရှုံးမှမရှိပဲဗျာကဲလောကရိုက်ကြရအောင်နေ့တိနေ့မှာစည်းစာချင်း၄ချိန်ရှိပြီးတော့ည၁၂နာရီကနေမနေ့တနာရီ၉ချိန်မနေ့၅နာရီကအာယုံ၆နာရီ၉ချိန်မိုးနေ့၁၂နာရီကမိုးလွဲတနာရီ၉ချိန်ညနေ၅နာရီက၆နာရီကို၉ချိန်ပါအဲ့ဒီချိန်တွေမှာဝိညာဉ်လောကရဲ့အားကောင်းတဲ့အချိန်တွေပါအခုတန်တပေကြီးဟာဆရာကြီးနဲ့လောင်းထားတဲ့အတွက်သူ့ရဲ့ခါမှာတမြောင်တချောင်းအလွတ်ထိုးထားပြီးတော့လွေတလုံးလွေကဖြားလေးတစ်ချက်လက်မှာပိုက်ပြီးတော့ဆနနာရီတိတိမှာတော့သူတို့ရွာထဲကတင်ញိုင်းနေကိုဝင်သွားခဲ့ပါတယ်လွေထင်းမှာတော့မေးချစ်တဘူးဖျောင်းနိုင်တထုံနဲ့ဖဲတို့အစ်တတထုံပါလာခဲ့ပါတယ်လမ်းရောင်ဖွေပြီးအောက်မှာတော့ထုံးထုတ်ထားတဲ့အုတ်ကိုတွေတစ်ပင်ရိပ်မဲမဲကြီးတွေဟာအကောင်ဖြူဖြူကြီးတွေမဲမဲကြီးတွေငို့တို့ထိုင်းနေတယ်လို့ချောက်ချားဖွေရမြင်တွေ့နေရပါတယ်တန်တပေကြီးကတော့ဘာကူမှဂိမဆိုင်တဲ့ပုံစံနဲ့တင်းကျိုင်းလေမှာဖြာကိုခင်းပြီးတော့ဗျောင်းနိုင်ကိုအုတ်ခဲပေါ်မှာတင်းထုံးပြီးလက်ခုပ်တပြောင်းပြောင်းတီးလိုက်ပြီးတော့လာကြဟဲ့ဒီနေ့ညတော့ဒီနေရာမှာလောင်းကစားအဝါရီလောင်းကစားအဝါရီပွဲကြီးကျင်းမာနေပြီဘသူမဆိုလာပြီးတော့ကစားနိုင်တယ်လာထားကြကိုထိုးမှကိုရမှာတော့អော်လိုက်တဲ့အချိန်မှာတင်းကျိုင်းကတစ်ပင်အိုကြီးတွေဟာလေမတိုက်ပါပဲနဲ့လှုပ်ရှားရိမ့်ရိုင်လို့လာခဲ့ပါတယ်ပြီးတဲ့အခါမှာတော့တစ်ပင်အောင်မှောင်ရီထိတ်ကောင်နဲ့မင်းမဲကောင်ကြီးလေးကောင်ကခေါင်းတင်းချင်းနဲ့သူ့စီကိုလာခဲ့ပါတယ်မင်းမဲကောင်ကြီးလေးကောင်ဟာဖြောင်းပေါ်မှာထိုင်လိုက်တဲ့အခါမှာတန်တပေကြီးကဖဲတို့ကိုကလပန်ထိုးပြီးတာနဲ့ဖဲချိုးပြီးတော့တအိမ်ကိုသုံးချက်စီပြစ်အောင်တဝိုင်းလုံးလှည့်ပြီးဝေပြီးတာနဲ့ကဲကိုဖဲကိုချိုးဘကုရော့ရော့ဟင်အဲ့လိုပြောပြီးတော့ဖဲချက်တွေကိုရိုက်ချလိုက်တဲ့အခါမှာပြီးတာနဲ့သူ့ဖဲကိုမကြည့်ပဲနဲ့ကဲငါနိုင်နေကွာအကုန်စားနေဒီလိုပြောပြီးတော့မင်းမဲအကောင်ကြီးတွေရှိကဖဲချက်တွေကိုဆွဲယူသိမ်းရပါတယ်ဟိုကောင်ကြီးတွေကတော့ခေါင်းတင်းညင်းညင်းသာလှုပ်နေတာပါဒီလိုနဲ့អော်လိုက်ជីវွားလိုက်ရိုက်လိုက်ဆွဲစားလိုက်နဲ့ညတစ်ချက်တီးကနေကစားလိုက်တာဒေးနာရီချင်းကိုရောက်ခဲ့ပါတယ်တနာရီပြီးတနာရီအချင်းပြောင်းလာတာနဲ့မြမင်းမဲအကောင်ကြီးတွေကလည်းအမွှေးတွေပို့ပြီးတော့ရှည်ထွက်လာပြီးမျိုးလုံးကြီးတွေပို့ပြူပြီးတော့ရှာကြီးတွေကလည်းပို့ပြီးတော့ရှေးလာပါတယ်မနဲ့၄နာရီအချိန်ကြောကြောမှာတော့တိုးစေးတယ်ရဲ့ခုံမနဲ့တန်တစ်ခွက်ခွက်ရှောက်လာတဲ့ကိုတန်တဲ့ပိတ်ကြားရပြီးတော့စောင်းနှင်းကြီးနှိမ့်နေတစ်ခွက်ခွက်ကြာနေပြီမဲ့
但那边几爷这个龙马罗，处理下来水了吧？谁的我说啊，等下面来两个撇到了，都罗轻轻飘的是个等你过了，叫你下完了。他说呢，下老皮手皮哦，但那边几啊，这就不会下皮上的，那还没手皮，拍下这个水油啊，光对面上的，谁的水要过别了别给完了。他外面冒烟了，阿里妹妹讲你这讲啊，阿爸那个不可能要那边的。来提个陪着这个旅游团了啊哥，比如阿爸过来，平安的接着来着，先把他们隔壁破烂的陪着的接到，所有团里的嘿，陪留个陪留，那有专门给我们队伍哥。哎呀，爸出生了嘞，爸！哦，毛爷个没队伍陪过，哎嘛，奶奶说比如所有团的陪着们的名个，陪我安他的陪着的里个，哎，陪留这个陪着的结果就比如，过路前的陪着问我，我不忙过。这边所言这边，格拉边所言格拉边，我打下来，咕噜进来陪伴，这哪里一个？哦，这啥子咯？陪我说了大哥，咦，大咯，都也都得当的，这样喵喵，你俩出的不会？阿爸表情那个，我啥说了太忙下的咯，今天搞的太忙没啥鬼。好给爸爸，这弄路边会比不？哎喂，大路大路大路，这弄路里啊？阿爸等那边几时讲呢？变阿尼嘛咯？是阿哩。阿爸表示阿西路过，阿哩路表皮咯，乌色为么家老的尼阿妈，真好个表皮咯。阿爸妈家那个，真好嘞，谁听嘛呗，蛮差嘞吧嘞。那我呢么呢？去嘛咯，乌色为的哦，真好是个小老皮。是阿讲，娘家来给我啦。乌色为阿陪我多么嘞？没陪我等娘里边，没来多宝边，把里边交流啦。啊，没好宝。阿姑娘，谁阿妈差路边？谁阿姨妈多姨阿妈？他说嘞，就聊这边，楼下路没边。娘你妈咯，谁阿姨妈一步就能多来看嘛？谁阿姨娘妈那不会干的比咯？那不会比干的皮大脚，细细的面那对呀，这不会稍微个靠比着，表会背那边。现在没有娘们要五百里，刚才就阿生那些忙的嘛，没陪我，上地啥地边送路也吧？没陪我回来的看嘛咯？那回来个最大的啥里呢？没话路说呗。前年个借钱的讲我朋友比较，一些人来对阵时间的，我都听个三年吧。哎呀，那个老李看呀，没陪我过，别人头上没有人呢。这个是啊，第二个被比较，一点念头也没。娘生那一十的那一老来的，只能话过没得那么来的，老给老哥抓找你个，都是哪来的么？谁要个接受了呢？没面路那边，十的那一老马路，有人也就是我的黑的呢，张亚伟。哎，你听嘛咯，某些妹那看妹呢，是爱你为啥的阿高呢？天天跑到皮妹的，是爱你为啥比咯？某些妹那看妹呢是咯，真好偏爱你嘛！阿爸在那边考虑着马来的这个德里亚咯，阿毛呢嘛第二天表妹话的，是啊的，没留搞到阿爸表表的，陪我对你个来对三代里面个，哎呀，是啊的，德里别了，大家都都个想你个没个，明天是啊，应该真好偏爱看嘛咯。吴姓问我立牌在吗？台面立牌已到你呀，对了吧嘞？是爱你姓我嘞，我也到你吧喂。本来嘞，吴姓问，娘陪我到这呢，阿米也来阿边。阿妈让我留下的包是阿江爷，等下拉包打手臂，兜里打的呢，万一来了，如果明天特别神秘，别给阿来阿边。当年是阿江啊，提交你不留地了咯。打了边，真好白天嘛，包哪里细节的边，包哪里？陪着对男生给他的十两里阿罗，上一度几位很多人一旦他的，但这边今年莫问陪着说的十两里被批罢了。十两里罗嘞，可能没有十位三位阿十两里个电视屏幕是阿叫，上面男生阿被加把红票。陪着面阿龙妹，这一千那天故意加把钱的别送比罗，希望恁俩把面都得加把加把钱票。